Dini Nokubato, Wingawaya Dre, Gaunzin Ligaro, the test of spiritual discernment to the love of God. No? So, Payao Chitta say Shimishi, Sisipi de Winye ya, Paincha Timian Chin, Gaunzin Pitawari. So, Winye ya, Paincha Timian Chin, Apoma Moody, Piroma, Dini. พยาธิต้องเปลี่ยนหมู่เลียเลยกวาดตัวเลยเนาะสรุปพยาธิโกต้องเปลี่ยนในยาฮะชิดเดสิ่งเนี่ยบ่เนาะพยาธิต้องเปลี่ยนในตัวเลยชื่อเลยแต่ช่วยอะไรมาต้องเปลี่ยนมูที่เราตีเลยนกบัตรเราเลยจ้าเลยแต่พยาธิเขียนบ่มาอีดีอีเซ่บ่เนาะอีดีอีเซ่บ่บ่ ยงจีดูเรื่องนี้อาจจะใช่เลยสำหรับ knowledge เนี่ยเป็นตัวเราอธิษฐานเนี่ยตัวเราแต่เมื่อ spiritual knowledge เนี่ยตัวเราสูบไปเมื่อตัวว่า discernment ไม่ยาววิปัสสนาจะได้ปัญญาเนาะไม่ยากเลยค่ะจ้ะเราตัวเราอธิษฐานมาที่มองว่าบ่เนาะเชื่อดูว่าเชื่อดูว่าเชื่อดู striving เนาะยิ่งเท่มาวิปุญญาเลยยิ่งเท่มาอาตุนิยาเลยอธิษฐานมิว เนี่ยที่เนี่ยมองว่าเนาะวัววาระครีนอัตตาหูเช่นตันนิยาเรยงจิตุรีที่เนี่ยพิจิตรียาวที่เนี่ยมีมังทุบยาจินาพิจิตรแล้วจะเชื่อพิจิตรีจำใบกลีกาที่โยกันจิตรีเงี้ยช่องเนี่ยคนเนี่ยกูเนาะตุยพัจจียาวที่โยชิโยฮันโอวาระสัพพมาสาวกันจิตรีเงี้ยช่องเนี่ยคนเนี่ย งารุมุกาพยาธิเขียนในสัจจะอีพยาธิเขียนก็ตีต่อตัวดีงารุสกากุณาทางใดอีพยาธิเขียนในมัสสัยต่อตัวดีงารุสกากุณาทางใดทวยากุงารุที่เท่าอยู่แต่มาวิญญ์กุลกาไม่สาวิญญ์กุลกาตียาใจชิดดูรู้งารุที่เช่นเช่นชิดจากก่อนจามุกาเช่นเช่นมีตาดีพยาธิเขียนในสัจจะอีชิดต่อตัวมีดีกาพยาธิเขียนเพียบบาจิโรมุต่อตัวเพียอี พยาธิเขียนก็ตีต่อตัวเลยพี่ชิดพยาธิเขียนในสัจจะเนี่ยตัวเนาะที่มิตรเนี่ยเปลี่ยนละพยาเลยต้องเปลี่ยนตัดเดือดรีบออกมาเลยตัวต้องเปลี่ยนในนี้สุดเลยอย่าลีบบอกส่วนอะไรอย่าฮะ spiritual understanding ยาบุรุษ รู้เลยเนาะสำหรับพยาธิเพียบว่าสิ่งใดดูพยาธิเขียนเนี่ยสักสายเนี่ยดูส่วนนี้เนี่ยเนาะถ้าพบปอกเดี๋ยวไปชาร์จเดี๋ยวแต่มาวิญญาณละไม่ทราบวิญญาณละสุราเลยไปชาร์จเดี๋ยวเนาะงารู้ว่าพยาธิเขียนเนี่ยสักสายเนี่ยงารู้สึกว่าน่าท้องยิ่งเนาะพยาธิเขียนเนี่ยสักสายเนี่ยดูพี่เดงารู้สึกว่าน่ามาท้องเนาะ พยาธิเขียนเนี่ยมันสักสายผู้ลูกไปชาร์ไหนเนี่ยลูกแต่มันเชื่อย้อนหันไปอีกทีส่วนงารู้สุรากาดีนกบัตรตุนเตียนสมามุกูเนาะตุนเตียนปีนี่เลยเสียมีอาหมุรสังมีอาปอนะส่วนจงอาจารย์นกบัตรเนี่ยตุนเตียนามีมโหวุ่นยี่ยามาตาวิญญูปีอ่ะเนาะกูเอ็ดตัวรู้สึกกู เทียนเจ้าพิสูจน์พิจารณ์ปีนี้เลยเนาะต้นเต็มปีเลยเสียแต่ตั้งมาไม่ใช่เลยที่เชียงหาเลยตัวตุกุนิมาซาเลยตุเรกูตุตาวันยูทาเลยตุเรกูตุต้นเต็มนับเช่นเดียวเนาะสำหรับเยี่ยมมาชีเลยตุเรกูแต่การเรื่องงานจับเป็นอารมณ์ยอมรับเขาเนาะแต่เจ้างารุสุเรปุสเซสปุสเซชันปุสเซซิฟไปใส่บัวบ่ปัตตมุบ่เนาะมาเสพ ปัตตมุชีเดเนาะงารุกูงาพยานเนี่ยสักสายเนี่ยตัวงารุสกาวน่าทำตัดดีสรุปงารุต้นเต็มหูดูเรียต้นเต็มหูน้ำทำหูสูรุษีเนาะไม่สาวิญญ์ฟ้ามูนีดาลาแต่มาวิญญ์ฟ้ามูนีดาลาสรุปไปชาณาเลยได้ไหมสรุปจ้าเราจ้าเรื่องอายุมีอันนี้เรื่องน้ำทำหูช่วยเรื่องอายุมีชีวูเนาะอายุมีชีวูช่วยจ้าเรื่อง
เนาะดีเบเบกะนาเนี่ยဝင်ပြီးတော့ညာဘက်ကပြန်ထွက်သွားတဲ့ခါကျတော့လေเนาะအတိတရားထဲမှာပဲတိတော့တိတယ်ဒါပေမဲ့သူတို့ယုံကြည်ခြင်းကိုအကောင့်ထဲမှာပေါ်နိုင်မှုနှုတ်ကပတ်တော့သူတို့အတွက်ဘာမှနှိုးဆော်မှုမဖြစ်ဘူးလေเนาะမဖြစ်ဘူးအဲ့တော့နားမထောင်တာနဲ့တူတူပါပဲဆိုဘုရားစကားကိုကြားတယ်ကြားရင်နားထောင်ရမှာပေါ့เนาะတုံ့ပြန်ရမှာပေါ့เนาะဆိုနားမထောင်တဲ့ခါကျတော့ तू ကသူ့အသက်တာမှာကြည်ကြည်လေမိစ္ဆာဝိညာဉ်လောမှုနေရလားတမာဝိညာဉ်ဆိုတော့မိစ္ဆာအယူဝါဒနဲ့တမာအယူဝါဒဆိုတော့တရားเนาะဒါပေမဲ့ तू တရားမဟုတ်ဝိညာဉ်လို့ပြောတာတမာဝိညာဉ်ကို၎င်းမိစ္ဆာဝိညာဉ်ကို၎င်းတဲ့ပိုင်းခြားနားလည်နိုင်တယ်တော့ discernment ဝိညာဉ်ဆိုတာကတနည်းအားဖြင့်ပြောရမယ်ဆိုမိစ္ဆာဝိညာဉ်စာတယ်မှာပဲမိစ္ဆာဆိုတာကမိစ္ဆာအယူဝါဒဆိုတာကမှားယွင်းသောအယူအဆွဲအမြင်တမာဆိုတာကောင်းသောမှန်သောเนาะမေတ္တာပါသောအယူအဆွဲအမြင်တမာမိစ္ဆာကုနာပြောရင်ပြောင်းပြန်เนาะမှားသောမှားယွင်းသောเนาะအမြင်အယူအဆွဲအဲ့တော့ तू ကမိစ္ဆာတရားမုံတော့မိစ္ဆာဝိညာဉ်နဲ့လွှမ်းမိုးကြည့်ခံရတာစာရန်ကကိုလွှမ်းမိုးလွှမ်းမိုးထားမှမသိဘုရားစကားကြားတယ်ပြောတဲ့စကားနားမထောင်ဘူးကိုလှုပ်ချင်တာပဲကိုလှုပ်တယ်နော်ကိုစိတ်ပိုင်လှုပ်တယ်စိတ်မပိုင်မလှုပ်ဘူးကိုဆန္ဒပုံမှာပဲနော် self willing နဲ့အသက်ရှင်နေတဲ့ तू တယောက်ကတော့ဒါမိစ္ဆာဝိညာဉ်လွှမ်းမိုးကြည့်ခံရတယ်လို့ပြောလို့ရတယ်နော်ဒါပိုင်းခြားနားလည်နိုင်တယ်အဲ့တော့ဒီပိုင်းခြားနားလည်နိုင်တဲ့အတိတရားပေါ်မှာမူတည်ပြီးတော့မှသူကဘယောက်ချစ်တယ်မချစ်ဘူးဆိုတာเนาะဒီခွဲခြားနိုင်တာဖြစ်တယ်ဒီပိုက်ခြားနားလေတတ်တဲ့အတိတရားရှိမရှိကိုလေဒီဘုရားသခင်ကစစ်ဆေးပေးနေတယ် test နေ့တိုင်းစစ်ဆေးပေးနေတယ်เนาะစစ်ဆေးပေးတယ်အဲ့ဒီပေါ်မှာမူတည်ပြီးတော့မှဘယောက်တုံ့ပြန်မှုရှိလာစီဖို့เนาะအဲ့တော့ဘယ်လိုတုံ့ပြန်မလဲเนาะဘုရားသခင်ကချစ်ချင်းမေတ္တာဖြစ်တယ်ဘုရားသခင်ပေးတဲ့ချစ်ချင်းမေတ္တာနဲ့လည်းတုံ့ပြန်နိုင်တယ်ခုနဟိုလှည့်စားတဲ့เนาะဝိညာဉ်အရာရှုပ်ထွေးစီတဲ့ဒီလှည့်စားမှုတွေเนาะပြညတ်တရားရဲ့လှည့်စားမှုတွေဘာသာတရားရဲ့လှည့်စားမှုတွေဆိုတော့လှည့်စားတယ်လို့ပြောတဲ့အခါမှာတော့လေဟိုဒီစာတန်းဝိညာဉ်လွှမ်းမိုးခံရတဲ့အခါမှာစာတန်းလည်းကျမ်းစာသိတတ်တာเนาะကျန်းစာနေပဲလှည့်စားတာစာတော်ရမတ်တခင်ခရစ်တော်ပြောရမလားเนาะဤကြောက်ခဲကိုမိုးလုပ်ပြီးစားပါလားเนาะပြီးတော့မှမြင့်လှစွာသောတောင်ပေါ်ခေါ်သွားပြီးတော့မှခုံချလိုက်ကောင်းကင်တမန်တွေကမဆာချီပင်းကြမှာပဲလေမယုံဘူးလားလို့ပါတော့เนาะအဲ့တော့စာရံကလည်းလေကျန်းစာလေးနေပဲလှည့်စားလိုက်တာပဲဒါပေမဲ့ဖျားစကားကိုနော်မပိုင်းခြားတတ်တဲ့ဘုရားစကားလားဟိုစာတန်ဝိညာဉ်လွှမ်းမိုးတွေနော်တရားစကားလားတမာဝိညာဉ်တမာဝိညာဉ်ဆိုတန်ရှင်သောဝိညာဉ်တော်ပေါ့တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုလားဆိုတာကိုပိုင်းခြားတတ်တဲ့သူကတော့မပါဘူးခွဲခြားနိုင်တယ်နော်ဆိုတော့နာခံတတ်တဲ့ဝိညာဉ်အခွင့်အာဏာဆိုတာဘုရားသခင်ပြင်ဆင်ပေးထားတယ်။နာခံတတ်တဲ့ဝိညာဉ်ခွင့်အာဏာဆိုတာဘာလဲဆိုတော့နှုတ်ကပတ်တော်ကြားရင်ကိုယ့်ရဲ့တုန်တင်နဲ့နော်တရှင်သောဝိညာဉ်တော်အထင်းနဲ့တရှင်သောဝိညာဉ်တော်ရဲ့အခွင့်အာဏာနဲ့ဟောပြောတဲ့သူရဲ့စကားကသွေးဆောင်မှုဖြစ်တယ်။နော်နားထောင်ခြင်းနဲ့ဆန္ဒဖြစ်တယ်။နာခံတတ်တဲ့ဝိညာဉ်အခွင့်အာဏာဆိုတာလေ။နော်ဆိုတော့ဘုရား authority ပေးထားတာဟိုတမန်တော်ရှင်ဘောလူပြောတယ်လေနော်ယောမ15မှာဆိုရင်လေအိုတပါသောမျိုးသားတွေကစကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်ခြင်းရှိဖို့တဲ့ငါ့ကိုအခွင့်အာဏာပေးပြီးတော့နော်သုံးတယ်လို့ငါကျေးဇူးတရားကိုအမိပြုရတယ်ကျေးဇူးတရားမှမကန်အမိပြုတဲ့ပုံမှာဝိညာဉ်အခွင့်အာဏာပေးတဲ့ခါရောသူပြောတဲ့တက်တည်နော်ဝိညာဉ်တော်ရဲ့တက်တည်နဲ့သူဟောတဲ့အခါမှာတပါသောမျိုးသားတွေကစကားအဖြစ်လည်းနားထောင်တယ်အကျင့်အဖြစ်လည်းနားထောင်တယ်အဲ့ဒါနာခံတတ်သောဝိညာဉ်အခွင့်အာဏာလို့ခေါ်ပါတယ်เนาะအဲ့တော့ဒီနှစ်ပိုင်းရှိတာပေါ့เนาะကြောတွင်တင်တဲ့သူကလည်းနာခံတတ်တဲ့ဝိညာဉ်အခွင့်အာဏာနဲ့တွင်တင်တတ်ဖို့
အဲ့ဒါဝိညာဉ်တော်ရဲ့ပတ်ပေါ်မှုနဲ့ဟောတာတော့ပြောတာသွန်တင်တာเนาะကြားလာရရတဲ့သူကလေတဲ့เนาะငါတို့ရဲ့စကားကိုနားထောင်တဲ့သူကတဲ့ဘုရားသခင်ဖြစ်ပွားစီတဲ့သူဘုရားကိုသိတဲ့သူဖြစ်တယ်လို့ပြောတာလေဘုရားကိုတကယ်သိတယ်ဆိုရင်เนาะသွန်တင်မှုနားထောင်တတ်တယ်ဆိုအဲ့ဒီအရာပေါ်မှာလေပိုင်းခြားနားလည်နိုင်တဲ့အရာရှိတယ်လीဒါကြောင့်ဘုရားသခင်ကတော့ဒီပိုင်းခြားနားလေတဲ့နော်ဝိညာဉ်အမြင်နဲ့ဝိပိုင်းခြားနားလေတဲ့ဝိညာဉ်အမြင်ရှိဖို့အတွက်သူကနာခံတတ်တဲ့ဝိညာဉ်အခွင့်အာဏာလေးကိုပြင်ဆင်ပေးထားတယ်အဲ့ဒီပြင်ဆင်ပေးထားတဲ့အတွက်ကြောင့်လေဒီရှုပ်ထွေးမှုဖြစ်စီတဲ့နော်ဒီပြည့်ညက်ပေါ့ပြည့်ညက်တရားရဲ့လှည့်စားမှုတွေကိုလေခွဲခြားနိုင်တယ်ဒါတမန်ဝိညာဉ်လားဘိသာဝိညာဉ်လားဒါစာရန်စီရလာတာလားဝိညာဉ်တော်ရဲ့လမ်းပြမှုနဲ့အသွန်တင်တာလားဆိုတော့ပိုက်ချနာလဲအထဲထဲမှာတည်တယ်ပြီးတော့မှလည်းဖရာကိုချစ်တဲ့စိတ်နဲ့တုံ့ပြန်တတ်တဲ့အကျိုးကျေးဇူးလေးတွေကိုလည်းဖြစ်ပေါ်စီတယ်เนาะဖရာမေတ္တာနဲ့ပြန်တုံ့ပြန်နိုင်တယ်မှန်မှန်ကန်ကန်ပိုက်ချတတ်တော့လေဖရာမေတ္တာနဲ့တုံ့ပြန်နိုင်တယ်လို့ဒါတမန်တော်ရှင်ယောဟန်ကလေเนาะသူ့ရဲ့တပည့်သားသမီးတွေကိုအသွန်တင်ခဲ့တယ်လို့ဒီနေ့လည်းဒီအသွန်တင်ချက်ကလေးကသားရသမီးတို့နဲ့သက်ဆိုင်တယ်လို့ဆရာကရှိရှိလေးလေးပြောခြင်းတယ်ဘာဖြစ်လဲဆိုတော့ဒီနောက်ဆုံးသောကာလမှာနောက်ဆုံးသောကာလတွေမကောက်ဘူးတို့ရဒီအချိန်ကာလကတ်ကာလနော်ဘုရားသခင်ဘာလုပ်နေတာလဲဘယ်လိုအချိန်တွေမျိုးနဲ့ဘုရားသခင်လူတွေကိုနော်ဆက်ဆုဆုံးမနေတာလဲလမ်းပြနေတာလဲနော်စီရင်နေတာလဲဆိုတော့စိတ်ဝိညာဉ်တွေမှာပိုင်းခြားနားလေတဲ့အရာလေးကိုသဘောပေါက်စီကြည့်လို့ဒါလေးကိုဆရာတို့သင်တာဖြစ်တယ်တွဲထားတဲ့ကျမ်းပိုင်ကလေးလည်းရှိတယ်နော်အဲ့ဒါကတော့တရားဟောတာကြံခန်းကြီး73ပေါ့နော်အငယ်1နဲ့3မှာမောရှိကနေပြီးတော့ဣသရေလလူမျိုးတွေကိုတတိပေးထားတဲ့တတိစကားလေးတတိပေးတဲ့စကားလေး ਨੇ နော်ဒီအချိန်ကာလမှာလေအဲ့ဒီတတိပေးတဲ့စကားကအဝင်ခွင့်ကြနော်ကွက်တိဖြစ်နေတယ်အဲ့ဒါလေးကိုလေခဏလေးတွင်ဖတ်ကြည့်အောင်တင်တို့တွင်ပရောဖက်ပြုသောသူအိမ်မက်ကိုမြင်သောသူသည်ပေါ်လာ၍တင်တို့မသိသောခြားတစ်ပါးသောဖျားကိုစီးကပ်၍ဝတ်ပြုကြသောဟုပြောဆိုလျက်နမိတ်လက္ခဏာအံ့ဖွယ်သောအမှုကိုပေး၍ထိုနမိတ်လက္ခဏာအံ့ဖွယ်သောအမှုသည်ပြည့်စုံတော်လဲထိုပရောဖက်ပြုသောသူအိမ်မက်ကိုမြင်သောသူတို့ဤစကားကိုနားမထောင်ရ။ကြောင်းမူကားတင်တို့သည်တင်တို့ဤဖျားခင်ထာဝရဖျားကိုစိတ်နှလုံးအကျွင်းမဲ့ချစ်တည်မချစ်တည်ပေါ်တင်တို့ဤဖျားသခင်ထာဝရဖျားသည်စုံစမ်းတော်မူ၏ဖျားသခင်ကစုံစမ်းနေစစ်ဆေးတယ်နော်ယုံကြည်သူတွေဒီနေ့စုံစမ်းစစ်ဆေးမှုခံရတယ်ရှေးကာလတော့သူ့ရဲ့လူမျိုးတော်ဖြစ်ဣသရေလလူမျိုးတွေကိုဖျားစုံစမ်းနေဖျားချစ်တလားမချစ်တလားလို့နော်စုံစမ်းနေဘာဘာနဲ့စုံစမ်းတာလဲတဲ့ spiritual discernment ဝိပပိုင်းခြားတတ်တဲ့နော်အတိအမြင်ရှိတလားပိုင်းခြားတတ်တဲ့အတိအမြင်ရှိမရှိဘာကိုပိုင်းခြားမှာလဲတဲ့ဆိုတော့အိမ်မက်မြင်တဲ့သူတဲ့နော်ပရောဖက်ပြုတဲ့သူတွေစကားကိုနားမထောင်ရဘူးဆိုဒီမှာတော့ပြောတယ်အခြားတဘာသောဖျားကိုကိုးကွယ်ဖို့ဆိုရယ်စကလုံးကိုကတိကပ်ဖက်ပြောရင်တော့လေနော်ကတိကပ်ဖက်ပြောရင်တော့လေကျွန်တော်တို့ကြားရတဲ့ prophet စကားတွေကတခြားဖျားမှမဟုတ်တာဒီထောက်ရဖျားပဲသခင်ရှုပဲဟုတ်တယ်အဒီမှာဝိညာဉ်သဘောနဲ့ဝေဖန်ပိုင်းခြားတတ်ဖို့เนาะစင်ကျင်တုံတရားလေးကိုဖွင့်ပြီးတော့အာယုံပြုမယ်ဆိုရင်တော့အခြားဖျားကိုကိုးကွယ်ဖို့မဟုတ်ဘူးဒါပေမဲ့အခြားသောအကြောင်းအရာနဲ့ပတ်သက်၍ဖျားကိုဝတ်ပြုကြစို့အခြားသောအကြောင်းအရာတော့အခြားတပါးသောအကြောင်းအရာနဲ့ဖရာဝိပုကြစုလို့ဝိပုနေကြတဲ့ယုံကြည်သူတွေကိုပြောချင်တာဆိုတော့ဒီနေ့ miracles တွေပေါ့နော်အောက်ဝေရတဲ့နမိတ်လက္ခဏာတွေ prophet ပြုခြင်းတွေအိမ်မဲမြင်ခြင်းတွေဒီနေ့အရက်ခစ်စားတယ်အဲ့ဒီအရာတွေကဝိညာဉ်အရာကိုမှုံမှိုင်းစီတယ်ထိုင်းမှိုင်းစီတယ်မှုဝိညာဉ်အမျိုးမှုံဝါးစီတယ်နော်အဲ့တော့သူတို့ကအရေးထဲမှာပဲသူတို့ဖျားဝတ်ပြုတယ်ကိုကွယ်ကြတယ်နော်အားထုတ်ကြတယ်သဘောမပေါက်တော့ဘူးလေအဲ့တော့ဖျားသခင်စစ်ချလိုက်တာဖျားချစ်တလားမချစ်တလားသိကျင်လို့တယ်ဖျားချစ်တဲ့သူကနားမထောင်
ခုဆိုရင်လူတွေကနားမလည်ဘူး prophet ပြုတယ်ဆိုလို့ရှိရင်ဟလာအာအဲ့တော့ပါသွားတာပဲတိတ်ကြိုက်တာ prophet ပြုတဲ့အရာအရာကြိုက်တာနှုတ်ကပတ်တော်နဲ့ဘုရားသခင်ကိုယ်စကားပြောတယ်နှုတ်ကပတ်တော်ရဲ့အထင်းနဲ့တွားတယ်ဝိညာဉ်တော်ရဲ့เนาะပံ့ပိုးမှုဆိုတော့အပိုင်းချနိုင်ဘူးငါတို့ရဲ့ဆုံးမတွင်တင်မှုကိုနားမထောင်တဲ့သူကတဲ့နော်ဝိညာဉ်တော်ငါတို့ပေးသနာတော်မူသောဝိညာဉ်တော်ဦးငါတို့ရဲ့ဝိညာဉ်တော်ကုညီမဆောက်မှုပေးတဲ့ဘုရားသခင်ကိုညှင်းပယ်တာနဲ့တူတူပဲတဲ့နော်တမန်တော်ရှင်ဘောလ်တို့လည်းပြောထားတာလေအဲ့တော့နှုတ်ကပတ်တော်အထင်းနဲ့တွင်တင်တဲ့အရာသဘောမပေါက်ဘူးနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုနဲ့ဒီနေ့ကိုယ့်အသက်တာမှာနော်ပိုင်းခြားတတ်ဖို့မပွင့်ဘူးပေါ့နော်နားမလည်ဘူး understanding မရှိဘူး spiritual understanding ဒီယေရမိတို့ချိန်ကာလဟေရှာယတို့ချိန်ကာလနော်အဲ့ချိန်ကာလမှာလဲဒီဣသရေလလူမျိုးတွေကဣသရေလလူမျိုးတွေကဘုရားသခင်နှုတ်ကပတ်တော်သဘောမပေါက်တော့ဘူးနားမလည်နှုတ်ကပတ်တော်တော့ပြောနေတာပဲယေရမိတို့လည်းပြောနေတာပဲဟေရှာယတို့လည်းပြောနေတာပဲပြောနေပြီပဲသူကသဘောမပေါက်ဘူးအဲ့မှာ prophet တွေရှိတယ်ယေရမိက290เนาะသူများတိုင်းတစ်ပါးမှာကျွန်ခံရမယ်လို့ပြောရင်เนาะဟိုဒီတခြားသော prophet တွေကမဟုတ်ပါဘူးနှစ်နှစ်တည်းပါရွှွှွပေါ့ပေါ့ဗောเนาะပြောအဲလူတွေကလည်းအဲ့ဒီရွှွှွပေါ့ပေါ့ပြောတယ်ဟောပြောချက်တွေသဘောကျတယ်เนาะသဘောကျတယ်အဲ့တော့မှားယွင်းတဲ့ prophet ဘာလို့သဘောမပေါက်တာလဲဆိုတော့နာမလေလို့နှုတ်ကပတ်တော်သူတို့ဘဝမှာစိတ်လုံးမှာအမှောက်ဖုံးကြီးခံရသဘောမပေါက်တော့ဒီ spiritual understanding ဆိုတာလည်းနှုတ်ကပတ်တော်အဖြစ်ပဲဖြစ်တယ်နားလည်နိုင်သောဉာဏ်သည်နှုတ်ကပတ်တော်အဖြစ်ပဲဖြစ်တယ်ဆိုတော့ဘုရားသခင်နှုတ်ကပတ်တော်သူတို့ကနားမလေလို့ဘာလို့နားမလဲရလဲသူတို့ကအိမ်မက်တီးဗျာတဲ့ယူပါယုံနေနောက်ကိုပဲလိုက်တာသူတို့စိတ်နှလုံးကအမှောက်ဖုံးကြီးခံရဒီမှန်ရနေဩဝါဒတွေရဲ့ဒီခေတ်ချိန်ကာလရဲဒီချိန်ကာလမှာလဲဒီ miracles เนาะနမိတ်လက္ခဏာတွေအိမ်မက်တွေယူပါယုံနေねဒီနေ့လူတွေကနှုတ်ကပတ်တော်ကိုသိစိတ်ဝင်စားတော့နှုတ်ကပတ်တော်နဲ့အချိန်ပြေးဖို့လို့เนาะဦးစားပြေးဖို့လို့စိတ်ဝင်စားတော့ဟို whole miracle ကဘယ်လိုပြောလဲဒီ miracle ကဘယ်လိုပြောနေねပဲဒီနေ့လှည့်စားမှုခံရတယ်ဆိုတာကိုဒီနေ့ဒီချိန်ကာလမှာအဲ့တော့ဘာဘူးလို့တိုင်းပြည်ကိုသိမ့်ခံရတဲ့အချိန်ကာလနဲ့တဖုန်နဲ့ဖြစ်နေတယ်တိုင်းပြည်ပြက်တဲ့အချိန်ပေါ့တို့ဒီနိုင်ငံမှာလည်းဒီနေ့တိုင်းပြည်ပြက်တဲ့အချိန်ဖြစ်နေတယ်နော်တိုင်းပြည်ပြက်တဲ့အချိန်အဲ့တော့အဲ့ဒီအချိန်ကာလမှာတော့တိုင်းပြည်ပြက်တဲ့ခါဘုရားသခင်နှုတ်ကပတ်တော်တော့ဘယ်တော့မှဟိုကရက်မသွားပါဘူးနော်ဘုရားသခင်ကလေအများကြီးနဲ့လှုပ်တာမဟုတ်ဘုရားကြောက်တဲ့သူနဲ့လှုပ်တာဘုရားရဲ့နှုတ်ကပတ်တော်ကိုလေယုံကြည်လေးစားတဲ့သူနဲ့ဆက်လှုပ်လှုပ်တယ်အဲ့ဒီချိန်ကာလမှာလည်းဒီရေဟိုပေါ့ရေစကြည်လာတို့ဟလာနေဟမီတို့ ਨੇ ပြန်ပြီးတော့မှသူတို့နှုတ်ကပတ်တော်ပြန်သွန်တင်တယ်เนาะပြန်သွန်တင်တယ်ဟိုဖယောင်းကြောက်ရွံ့နေနေမီတို့အဖြစ်နေဒီဘာဘူးလုံးရှင်ပြေကစေတနာစိတ်ဖြစ်သွားတာဖယောင်းကြောက်တဲ့စိတ်ကလေးကြောင့်ပေါ့เนาะစေတနာစိတ်ဖြစ်တော့သူတို့တန်းပြီးသူတို့ပြန်ပြီးတိဆောက်ဖို့အတွက်ယူပေးပြီးတော့မှတခါတည်းတက်တည်ပြီးတယ်တန်နေပြီးတယ်အဆုံးပေါ့နော်အဲဒီငွေကြီးရဆအကုန်လုံးပြန်ပြီးတော့မှပတ်ပိုးလာတာတွေ့သူတို့ဘောက်စေတနာစိတ်နော်သူတို့ရဲ့အတ္တတာအပြင်သူတို့ဘာနာခံတတ်တဲ့အခွင့်အာဏာနာခံတတ်တဲ့ဝိညာဉ်အခွင့်အာဏာရတာနော်အဲ့တော့နေဟမီတို့ကသူတို့ဖျောက်ကြောက်တဲ့စိတ်ကလေးကြောင့်ဘုရားသခင်သူတို့ဘာရဲ့စိတ်လုံးတုတ်ထိလိုက်တာရှင်ဘုရင်စိတ်လုံးတုတ်ထိတယ်ကုကြည်မဲ့သူတွေစိတ်လုံးတုတ်ထိပြီးတော့မှပြန်ပြီးတော့ဗိမာန်တော်ပြန်ဆောက်ရတယ်နော်မြို့ရိုးပြန်တည်ရတယ်နော်ပြန်ပြီးတည်ထောင်မှုတွေပြန်လုပ်ရတဲ့အခါမှာသူတို့ဖျားတုံးတော့ပါတယ်သူတို့လူနည်းစုလေးပါပဲသူတို့နှုတ်ကပတ်တော်နားလည်အောင်ပြန်ပြီးတုံတင်တယ်လူကြီးကလေးမိန်းမနော်ခွဲပြီးတော့နှုတ်ကပတ်တော်တင်တော့အားလုံးနှုတ်ကပတ်တော်ပြန်သဘောပေါက်အဲ့ကြမှာသဘောပေါက်ပေါက်ပေါက်တဲ့အခါကျငိုကြမငိုနဲ့ဒီချင်းငိုရမယ့်အချိန်မဟုတ်ဘူးเนาะဆိုတော့ဘုရားသခင်နဲ့ပြန်ပြီးတော့ဒီနေ့ပြန်ချင်းကပ်ဖို့ဖြစ်တယ်သူတင်တဲ့အခါမှာသူနေ့သုံးစုတစုဆိုတော့နေ့သုံးစုတစုဘုရားနဲ့အချိန်ပြေးတယ်နေ့သုံးစုတစုဆိုတာ12နာရီမှာဒီတစ်နေ့မှာ12နာရီရှိတယ်လေ
เนาะนี่12นาที12นาทีสร้อ3นาทีบ่3ลิลี12เนาะ4ซุตซุ3ลิลี12ဟုတ်တယ်4ซุตซุนี่4ซุตซุพยาเนี่ยเฉิงปีดิအခုတို့တွေအချိန်ပြည့်တာဘယ်လောက်ကြာအောင်လဲဘာမှကြာအောင်အလုံးစုံ2နာရီပေါ့နော်လောက်ကဘာတော့ကြာတာလေသူတို့က3နာရီတစ်ရက်ကိုတစ်ပတ်တစ်ခါတော့မဟုတ်ဘူးပေါ့နော်အဲ့တော့သူတို့နောက်ကဘာတော့သဘောပေါက်သွားတယ်ပိုင်းခြားနားလဲသွားတဲ့ခါကျတော့မှဘုရားသခင်သူတို့ကိုပြန်ပြီးတော့တိုင်းပြည်ကိုပြန်ပြီးတယ်ဒီအချိန်ကာလမှာလဲနော်ဒီလိုမှားရွေးနေဩဝါဒတွေကြားမှာဘုရားကြောက်တဲ့သူဘုရားချစ်တဲ့သူတော့တင်နေတဲ့ဆရာလေးရှိပါတယ်ဆရာလေးရှိပါတယ်เนาะဆိုတော့အခုဘာဘူးလို့တိုင်းပြည်မှာအသိခံရတယ်လို့ပြတ်တယ်လို့ပါပဲဒီနေတို့တိုင်းပြည်မှာလည်းတိုင်းပြည်ပြစ်နေတယ်ပြန်စစ်စားကြည့်ပေါ့တိုင်းပြည်ပြစ်နေတယ်ဘာဘူးလို့တိုင်းပြည်ပြစ်တာလဲအကြောင်းရှိပါတယ်နှုတ်ကပတ်တော်နားမလဲလို့သဘောမပေါက်လို့မှားရွေးတဲ့ဩဝါဒတွေကြောင့်เนาะဒီနေ့နားမလဲဘူးပိုင်းခြားတတ်ဘူးဘုရားကမတုံ့ပြန်တော့ဘူးမတုံ့ပြန်တတ်တော့ဘူးသူတို့လှည့်စားမှုတွေမှာပဲเนาะပျက်စီးဆုံးရှုံးနေကြတဲ့အချိန်တွေဖျားမယ်တရားမယ်เนาะအသက်ရှင်နေကြတဲ့အချိန်တွေကိုဖျားသခင်ပြန်ပြင်ဖို့เนาะစာရလက်ကိုအလိုက်တဲ့သဘောဖြစ်တယ်ဖျားသခင်တရားစီရင်ခြင်းချင်းကာလလည်းဖြစ်ပါတယ်လို့เนาะအဲ့ဒါလေးကိုဒီနေ့ပိုင်းခြားတတ်ဖို့မြင်တတ်ဖို့သွန်သင်ချင်တာဖြစ်တယ်ဒါကြောင့်ဒီနေ့ the test of spiritual discernment in the love ofကောဖះကိုချစ်တဲ့စိတ်ရှိပါရှိเนาะစစ်စစ်မှုခရရတဲ့အရာဟာဝေဖန်ပိုင်းခြားတတ်တဲ့အတိတရားပေါ်မှာမူတည်နေတယ်ဆိုတော့ကိုနားလေရပါဒါကြောင့်ပထမတစ်ချက်ပေါ့เนาะပြောချင်တာဒီလိုဖះသခင်ကဟိုဒီဝေဖန်ပိုင်းခြားတတ်တဲ့စိတ်နဲ့ဗောနော်နားလေတဲ့ပညာနဲ့ဝေဘပိုင်းခြားတဲ့ပညာနဲ့ရှိမရှိဗောနော်ဟိုဖျောက်ချစ်တဲ့စိတ်ရှိမရှိเนาะစစ်ဆေးပြီးနေတဲ့အခါမှာတဲ့တို့တွေကယုံကြည်ခြင်းတရားလမ်းကမရွေးလျော့သွားဖို့အရေးကြီးတယ်များသောသူတွေကတော့ဒီလို miracles တွေဒီကျွန်တော်ပြောတဲ့အိမ်မက်တွေယူပါယုံနေအကြောင်းပြောပြီးဆိုရင်တို့ကအဲ့နောက်တည်းပါသွားတာလက်တွေ့မှာမလုပ်ချင်တာလူတွေကနော်ပုံပေါ်တဏ္ဍမဲ့အသက်ရှင်ကြတော့အဲ့နောက်ကိုပါသွားပြီးတော့မယုံကြည်ခြင်းတရားလမ်းကလွဲချော်သွားကြတယ်ဒါပေမဲ့အခုဒီနေ့တို့တွေနှိုးဆော်မှုပြန်ခန်းစားတာပါဘူးလေယုံကြည်ခြင်းတရားလမ်းနဲ့မှယက်တီဖို့နော်ယုံကြည်ခြင်းတရားကိုအကောင့်ထည့်ဖို့ပြီးတော့နော်ဖြောင့်မခြင်းအတီလေးနဲ့ stand လုပ်ဖို့ရန်အတွက်ပြင်ဆင်ရမယ်ဆိုတာလေးကိုတို့တွေတိုက်တွန်းခြင်းနဲ့ဘုရားသခင်စစ်နေတယ်ဒီချိန်ကာလလည်းစစ်နေတယ်နော်တာဝတ်တမီးတို့စစ်နေတယ်အမှုမဲ့အမှတ်မဲ့အသက်ရှင်မှုမဟုတ်ဘူးဒါကြောင့်ပထမဆုံးပေါ့ဘုရားသခင်ကဘယ်လိုစစ်လဲတဲ့ false doctrine to ruin the faith no false doctrine မှားယွင်းတဲ့ဩဝါဒတွေ to ruin ဆိုတာ ruin ဆိုတာဖျက်ဆီးခံရတာ the faith ယုံကြည်ခြင်းတရားကိုဖျက်ဆီးခံရတဲ့မှားယွင်းသောဩဝါဒများတယ်နော်ဆိုတော့ဒီမှားယွင်းတဲ့ဩဝါဒတွေကြောင့်ယုံကြည်ခြင်းပြတ်သွားတယ်ကိုစားလျှောက်တုံးအောင်တာထွက်ကတော့ကောင်းတယ်ဘုရားပုံမှာယုံနေစိတ်ချတယ်နောက်ပိုင်းကျတော့ဒီစာရန်ရဲ့ဝိညာဉ်မိစ္ဆာဝိညာဉ်လွှမ်းမိုးခြင်းခံရတဲ့ဩဝါဒတွေဟောပြောမှုတွေတွင်တင်မှုတွေကြောင့်ဒီနေ့တမန်တော်လမ်းကရွေးလျော်ဖောက်ပြန်သွားတဲ့သူတွေကအများစုဖြစ်သွားတယ်နော်အဲဒါကြောင့်ဘုရားသခင်ကဒီနေ့ဒီလိုအခြေအနေနဲ့ပေးတွေ့ရတာဖြစ်တယ်ဆိုတော့ကိုဝိညာဉ်သဘောအရာနားလည်ရတယ်နော်အဲ့တော့ကျမ်းပိုက်ကလေးနဲ့တွဲပြီးတို့စဉ်းစားမယ်ဆိုရင်ကောလောသဲခန်းကြီး2အငယ်22 23ကိုဖတ်ကြည့်အောင်လူတို့ဤပညာဩဝါဒအတိုင်းဆောက်ရှောက်သောထိုပညာရှိသမျှတို့သည်ပုတ်ပြတ်စေခြင်းအကြောင်းဖြစ်ကြ၏ထိုသို့သောပညာတို့သည်ကိုယ်အသားကိုဝါပြောစွာကျွေးမွေးခြင်းနှင့်မဆိုင်ကိုယ်လိုလျက်ကိုကွက်ခြင်းစိတ်ငြိမ်ချခြင်းကိုယ်ကာယကိုနှိပ်စက်ခြင်းနှင့်ဆိုင်၍ပညာရှိအောင်ဆောင်ကြ၏ဆိုတော့လူတို့တတ်မှတ်ထားတဲ့ပြည့်ညက်တွေနဲ့ဒီနေ့ဘုရားဝတ်ပြုကြတယ်နော်ဒီကိုခန္ဓာညှဉ်းပန်းနှိမ့်ဆက်တဲ့ဝတ်ပြုကိုကိုယ်ချင်းလေးတွေနဲ့ဒီနေ့နော်ဘုရားဝတ်ပြုနေကြဒီအကြောင်းလေးကတော့ခဏခဏပြောပြဘူးလေနော်
ကောလိုသဲအသင်းတော်ကတော့ဘုရားသခင်နှုတ်ကပတ်တော်ဖွင့်ပြမှုအသင့်မခံစားရတဲ့အတွက်ကြောင့်မလို့သူတို့လူတတ်မှတ်ချက်လေးတွေနဲ့သူတို့အစ်ပေါ့နော်စတိုင်အစ်ကလေးတွေဝတ်ပြုကိုးကွယ်မှုအစ်ကလေးတွေနဲ့ထွင်ပြီးတော့သူတို့တမန်တော်လမ်းကလွဲသွားတဲ့အသင်းတော်ဖြစ်တယ်နော်ကောင်းကင်တမန်ဝတ်ပြုကိုးကွယ်ခြင်းနေခန္ဓာကိုယ်ညှပ်ပန်းနှိမ့်ဆက်တဲ့ဝတ်ပြုကိုးကွယ်ခြင်းနေခန္ဓာကိုယ်နှိမ့်ဆက်တဲ့ဝတ်ပြုကိုးကွယ်ခြင်းနေဆိုတော့လေဒီနေ့ချိန်ကာလမှာဟလာအစာရှောင်ဆူတောင်းတာတို့နော်ညာလုံးပေါက်ဆူတောင်းတာတို့ကိုယ်ကိုနှိမ့်ဆက်ပြီးတော့နော်နှိမ့်ဆက်ပြီးတော့အဲ့ဒီလူသတ်မှတ်ချက်ကလေးနဲ့ဘုရားကိုပြုကြတဲ့အခါကျတော့ဘာဖြစ်လဲဆိုတော့စိတ်နှလုံးထောင်လွှားတဲ့အသက်ရှင်မှုစဉ်းစားကြည့်ကြည့်နော်ဒီနေ့စဉ်းစားကြည့်ရင်လည်းသိမယ်နော်အဲ့လိုလူသတ်မှတ်ချက်ကိုယ်ခွန်အားအစွမ်းနဲ့နော်ဘုရားခိုင်းလို့မဟုတ်ဘူးနော်ဖျားခိုင်းလို့မဟုတ်ပဲနဲ့ကောင်းတို့ရရာလေးတွေကိုကိုယ်ခွန်အားအစွမ်းနဲ့ကိုယ့်ရဲ့အတိအတွေးခေါ်လေးနဲ့လုပ်နေတဲ့အစာရှောင်ဆူတောင်းတဲ့သူတွေကနော်သူတို့ပြောတဲ့စကားကိုနားထောင်ကြည့်ကြည့်အများနဲ့သူတို့အစာရှောင်ပြီးသူတို့အစာရှောင်တဲ့ဟာကြွေးကြော်တယ်အများနဲ့သူဘယ်နေ့အစာရှောင်နေသူဘယ်နေ့အစာရှောင်လိုက်တာဆိုတော့သူတို့အများနဲ့ဝါကြွားတယ်ဘာလို့လဲဆိုတော့သူတို့ဒါကလူတမတ်ချက်နဲ့လုပ်တဲ့အရာနော်နောက်တစ်ခုကကိုယ်ခွန်ကအစွမ်းပေါ်မှာလုံနိုင်တဲ့အရာပေါ်မှာသူတို့ကျေနပ်ပြီးတော့ကိုယ်လုံချင်တဲ့အရာလုံနိုင်တဲ့အရာပေါ်မှာပဲသူတို့ကိုယ်ဆန္ဒနဲ့ကိုယ်ဆက်ဝေးလိမ့်နဲ့ကောင်းတဲ့အကျင့်အဲ့ဒါပြည့်ညက်တရားရဲ့လက်အောက်ကိုပြန်ရောက်သွားတာနော်ပြည့်ညက်တရားရဲ့လက်အောက်ဘာသာတရားအလက်ကိုပြန်ရောက်သွားမှမသိတဲ့အခြေအနေဖြစ်တာဆိုတော့ပွဲနေ့စောင်းနေ့လာဆန်းနေ့နော်ဟလာဆောင်ကြတယ်ဂျူဘလီတို့ပါလို့နော်လောက်ကြတယ်ဟလာဆိုတော့အဲ့ဒါဘာသာတရားရဲ့နေ့ရက်ဒီပွဲနေ့တွေနဲ့စောင်းရှောက်ပြီးတော့မှသူတို့ဖခင်တမန်တော်လမ်းကလွဲလို့လွဲချော်သွားမှမသိတဲ့အခြေအနေဖြစ်တာနော်အဲ့တော့လူခိုင်းတာပဲလောက်တက်တော့တယ်ဘာလို့ဆိုတော့အဓိကဒီလိုလေဖခင်ရဲ့နှုတ်ကပတ်တော်ဖွင့်ပြမှုမကြောက်မရတော့ဘူးမရတော့ဖခင်လမ်းညွန်မှုမသိတော့လူလမ်းညွန်မှုတဲမှာပြန်ရောက်သွားတာတဘာဝကြတယ်လေဆိုတော့ကိုယ်စိတ်အလိုလိုက်ခြင်းနဲ့အရာရှိတယ်နော်ကိုယ်စိတ်အလိုလိုက်ခြင်းနဲ့အခါကျတော့သူတို့ဘာသာတရား religious တွေပဲပြင်ပြီးတော့ရောက်သွားတယ်ကိုယ်စိတ်အလိုလိုက်ခြင်းတာရှိတယ်နောက်ဘုရားဖွင့်ပြမှုယူစရာမလိုတော့ဘူးပေါ့နော်လူဖွင့်ပြမှုလူတတ်မှတ်ခြင်းနဲ့သွားလို့ရတယ်ဆိုတော့အဲ့ဒီလိုမျိုးဒီနေ့ shadow worshipနော်မုံဝါဝါနဲ့ပြည့်ညက်တရားရဲ့အောက်ရဲ့တတ်မှတ်ချက်နဲ့လူတတ်မှတ်ချက်နဲ့နော်အသက်ရှင်ကြတဲ့သူတွေက ruining to ruin the faith ယုံကြည်ခြင်းတရားလမ်းကဖျက်ဆီးခြင်းခံရတဲ့အကျင့်တလိတွေဖြစ်တယ်ဆိုတာကိုပြောခြင်းတယ်နော်ဒါခရစ်တော်နဲ့မဆိုင်ဘူးဦးကောင်းတော်ကိုအမိမပြုဘဲနဲ့နော်ခရစ်တော်ဦးဆောင်မှုတွေသွားတာမဟုတ်ဘူးဦးကောင်းတော်အမိမပြုဘဲနဲ့နော်အချီးနှီးထောင်လွှားတယ်မိမိဇာတိနဲ့နှိမ့်ချတယ်ဇာတိနဲ့ပဲဟလာကိုကွယ်တယ်ဇာတိနဲ့ဝိပုတယ်မိမိစိတ်အလိုအတိုင်းပဲသူတို့နေစိတ်နှိမ့်ချခြင်းနော်စိတ်ဟိုအလိုလိုက်တဲ့အရာလေးတွေနော်ကိုရဲ့တတ်မှတ်ချက်နေပေါ့နော်ကိုတတ်မှတ်ချက်နေပဲဘုပ္ပဖျားဝဲနဲ့မွေးလို့နေကြတဲ့အရာဟာလေဒါအယုံကြည်ခြင်းတရားလမ်းကရွေးလွှတ်စေတဲ့လောက်ရည်ပဲဒီနေ့အချိန်ကာလကိုကြည့်ကြည့်ပါပတ်ဝန်းကျင်ကြည့်တာလည်းတပိုင်းရှိတယ်လို့ကိုယ့်အသက်တာမှာလည်းကိုယ်စဉ်းစားကြည့်ပေါ့နော်ကိုဘယ်လိုအခြေအနေမျိုးတွေမှာဆိုတော့နှုတ်ကပတ်တော်ကတော့ယုံကြည်သူတွေကိုပြုစုမှာပါပဲနော်ဘုရားသခင်မှုတ်သွင်းလို့ရေးထားတာသူကျမ်းစာရှိသမျှဘုရားမှုတ်သွင်းလို့ရေးတာဖြစ်တယ်နော်ဟိုဒီနှုတ်ကပတ်တော်ဟာဘုရားသခင်လူဆုံးလင်းစေဖို့ကောင်းသောအမှုမျိုးမျိုးကိုကျင့်စေဖို့အဖြစ်ကိုဖော်ပြခြင်းတရားတမန်တော်တွင်တင်ပြတယ်ဖြောင်းမဆော်ပြုတ်ပြင်ပြတယ်ဆိုတော့ရွတ်တော်ရွတ်တယ်ဒါပေမဲ့ဘလို့ပြုတ်ပြင်ပြတယ်ဆိုတော့သဘောမပေါက်ဘူးလीနော်ဆိုတော့ဒီနေ့ပထမချက်အနေနဲ့ဒီနေ့ယုံကြည်ခြင်းတရားဖြည့်ဆည်းခံရတဲ့အမှားရင်းသောဩဝါဒတွေရှိနေတယ်လူသတ်မှတ်ချက်နဲ့လှုပ်ဆောင်တာခန္ဓာကိုယ်ညှင်းပန်းနှိမ့်ဆက်တဲ့ဝတ်ပြုကိုယ်ခွင့်ခြင်းတွေနော်အဲ့ဒီနောက်ကပဲဘာသာတရားရဲ့တမချင်းနဲ့နော်လှုပ်ဆောင်ကြတဲ့ activity စီတဲမှာ religious walk တွေတဲမှာနော်
the walk of faith ကိုအကောင့်ထဲမှာပေါ်နိုင်ဘူး the walk of religion နဲ့မှာပဲသူတို့လှည့်စားမှုခံနေရတယ်ဆိုတော့ပထမချက်ပြောခြင်းနဲ့ဒုတိယ example လေးအနေနဲ့ကတော့ဒီတိမောသေကိုတမန်တော်ရှင်ပေါ်လူတုံတင်နဲ့ဩဝါဒစာဆောင်မှာပဲဒုတိယစာဆောင်နှစ်တီခန်းကြီးနှစ်အငယ်16ကနေ18မှာနော်ဒီမာရွေ့နဲ့ဩဝါဒဒီဟာဘယ်လိုတုံ့တင်မှုမျိုးလဲပြောဆိုမှုမျိုးလဲဆိုတာလေးကိုတိုက်တွန်းထားတာသတိပေးထားတွေ့ရတယ်ဖတ်ကြည့်အောင်တရားမဲ့ဖြစ်သောအချင်းဤစကားကိုရှောင်တော့เจ้าမူကားထူစကားသည်မတရားသောအမှုတို့ကိုပွားစမြာစေလိမ့်မည်သူတို့ဤစကားသည်ခုနာကဲ့သို့စားလိမ့်မည်ထိုသူတို့တွင်ဟုမိနေနှင့်ဖိလက်ပါတည်းသူတို့ကသိလုံသောသူတို့သည်ထမြောက်ကြပြီဟုပြောလျက်တမာတရားလမ်းမှလွဲသွား၍အချို့သောသူတို့၏ယုံကြည်ခြင်းကိုမှောက်လန်တကြ၏ယုံကြည်ခြင်းကိုဖျက်ဆီးတာယုံကြည်ခြင်းကိုမှောက်လန်ကပြောင်းကပြန်ဖြစ်အောင်လုပ်လိုက်တာနော်ဆိုတော့အဲ့လိုတရားမဲ့သောစကားတွေကြောင့်လူတွေယုံကြည်သူတွေအသက်တာမှာခူနာဆွဲသွားသလိုပဲတဲ့နော်ဥပမာပေးတာပါနှင်းကူတွေပဲဖြစ်တဲ့အခါမှာလေအလွယ်တကူဆေးလိမ့်လို့မရဘူး။မွေးနှကောင်တွေဘာတွေမပြောက်ဘူးနော်။နှင်းကူဖြစ်။မွေးနှကောင်ဘလောက်လေးလေးမပြောက်ဘူး။နော်။အဲ့ဒီဟာကအဲ့ဒါသူအချိန်တန်မှနော်။အဲဆူတောင်းခြင်းအားဖြင့်ပဲရတာနော်။တောင်းတော့မလွယ်ပါဘူး။နှင်းကူ။ဆိုတော့ခူနာကဲ့သို့စားလိမ့်မယ်။ကို့အသက်တာထဲမှာဒီဟာဆွဲသွားရင်တောင်းဆွဲထုတ်လို့မရဘူး။ဒီခူနာနော်။ဆိုတော့လူအတွက်လည်းကတိကအောက်ဖြစ်တယ်လေ။ခုနာကြီးอ่ะအရှက်လက်ကွဲတယ်နော်အရှက်ကွဲလက်ကွဲဆရာဖြစ်ဘူးတယ်ဆရာခရစ်တော်မရခင်တော့ဟာလေအဲ့လိုပဲဆရာလို့ဒီခြေမာကြီးမှာငိုးရွာထဲမှာရှောက်သွားပြီးတော့လေအဲ့လိုမျိုးတကယ်ချင်းနေနဲ့အပီတီပေါ့နော်ရှောက်သွားတော့ဒီရှုပ်ပတ်တီထဲမှာလဲသွားရတယ်ဈေးတွေထဲသွားဘာတွေသွားပေါ့နော်အဲ့တော့ဒီခြေမာကြီးမှာနှင်းကူဖြစ်လာတာအာနောက်ဆုံးဘလုံးမဆေးလိမ့်လို့မပြောက်ဘူးဥတာလပါရဂူလိမ့်စေးဆောရာဘူးတွေအများကြီးပဲမပြောက်ဘူးငွေနှကောင်မပြောနေတော့အကုန်ချလောကမပြောက်ဘူးအာချေမာကြီးမှာဆိုတော့လေသူများကလည်းဖနက်စီးလက်မြင်ရတာပေါ့နော်ဒါမပြောက်ဘူးခူနာဒါမဲ့ကျေးဇူးတော်ကြောင့်ခူနာဖြစ်ပြီးတော့တစ်နှစ်လားနှစ်နှစ်လားနေတော့ခရစ်တော်တည်သွားတယ်အဲ့မှာဆူတောင်းခြင်းနဲ့ပြောက်လက်တင်ပြီးဆူတောင်းလိုက်တာပြောက်သွားတယ်နော်အဲ့တော့ခရစ်တော်အားဖြင့်ပဲဒါเนาะဟိုချမ်းသာရရတာလေเนาะနှစ်နှစ်လောက်ဆိုရဲအတိုက်တာမနေဘူးเนาะဆိုတော့တော်တော်လေးကိုကြာတယ်ဒါတော့ဆေးလိမ့်တာဆရာမပျောက်သွားတယ်ဆိုတဲ့တည်မရှိဘူးဆူတောင်းလို့ပျောက်တယ်သွားတယ်ဆိုတဲ့တည်လေးပဲရှိတာလေเนาะအဲ့တော့ဆေးဘယ်ဟာလိမ့်လို့ရတယ်လေအောင်ဆရာမညွတ်တတ်ဘူးခူနာဖြစ်ခဲ့တာအဲ့လိုပဲတဲ့ဝိညာဉ်ခူနာပို့ဆိုးသေးတယ်စိတ်ဝိညာဉ်တွေမှာခူနာဖြစ်သွားတာเนาะကိုယ်ခန္ဓာမှာတော့ခူနာမဖြစ်ဘူးအဲ့ဒီခုနဖြစ်စီတဲ့စကားကဘာလဲတဲ့တည်တဲ့သူတွေကပြန်ရှင်ပြီတဲ့နော်တည်တဲ့သူတွေပြန်ရှင်ပြီအခုလူတွေအဲ့ miracles တွေပြောတိတ်ကြိုက်တာနော်အာတေးရွာပြန်အရင်ဖေးကျွန်တော်တို့ဒီပြောင်းလဲကာစားအချင်းကာလာဖြစ်မှာပေါ့လေနော်အာဘယ်လောက်ဖြစ်မှာ1990ကျော်လောက်မှာနော်ဆရာ91ခုနှစ်မှာပြောင်းလဲတော့92 93လောက်ဖြစ်မလားမသိတေးရွာပြန်ပေါ်လူဆိုတော့တော်တော်ဟော့သွားသေးတယ်အာထောင်လိုင်းရလဲအဲ့ဒါလိုက်ဖမ်းไอ้เตียฮอกกะรีဖြတ်နေသူတွေဖမ်းเนาะဆိုတော့တို့တွေအသိအဆရာတော်မေးချင်းမြန်းချင်းခံရသေးတယ်တော်တော်သွားပြီးတော့เนาะတို့တွေဖျားချောင်းထဲမှာလာပြီးတော့အဲ့ဒီဟောပြောချက်တွေကပုတ်ကတ်မှုတွေလည်းဖြစ်တဲ့အခါကျတော့လေဆိုတော့တေးရွာပြန်ပေါ်လူအခုလည်းအဲ့လိုတေးတဲ့သူတွေပြန်ရှင်းပြီအာဟိုဘယ်ဆရာကเนาะအာဖရိကမှာကားချောက်ထည့်ပြုတ်ကျပြီးတော့မှเนาะဟိုတေးသွားပြီဒါမဲ့လေ၃ရက်နေကျတော့ယုံကြည်သူတွေအတင်းဆူတောင်းတော့ပြန်ရှင်သွားတယ်လို့ပါလို့ပေါ့နော်အဲ့တော့အဲ့ဒီ miracles တွေလူတွေအရန်ကြိုက်တာအဲ့ဒါကြိုက်တာလဲအဲ့ဒါနှင်းခုပဲဝိညာဉ်နှင်းခုပဲနော်ခူနာတဲ့အဲ့ဒီဟူမီနဲ့ဖိလက်ဆိုတဲ့သူတွေအဲ့အကြောင်းတွေသိခေါ်တယ်ဒါအမှုတော်ဆောင်နေနော်ဟောပြောတဲ့တရားမဲ့သောစကားတဲ့နော်တမန်တရားနဲ့မညီတဲ့စကားတွေဟာတဲ့ဒီလူတွေကိုတဲ့တမန်ဒီယုံကြည်ခြင်းတရားလမ်းကနေပြီးတော့မှောက်လှမ်းပြီးတော့ယုံကြည်ခြင်းတရားကိုဖျက်ဆီးခြင်းခံရတယ်ဒီတိမောသေဒါဒုတိယဆောင်เนาะဒ
ဒီ တိမောသေ ပထမစာဆုံး အခန်းကြီး 1 မှာဆိုလို့ အငယ် 20 လောက်မှာဆိုလို့ရှင်လေ ဟု မိနေနေ အာလီဆန်ဒရု ဆိုတာရှင် အလက်ဇန်ဒရာ ပေါ့ သူတို့ နှစ်ယောက် ကတော့ တခါတဲ့ အကဲရည်တဲ့ စကားတွေနဲ့ လေ လူတွေကို ချက်ပြီးတော့ နော် တော်တင်ကြတဲ့ ခါကျတော့ လူတွေ လည်း ယုံကြည်ခြင်း တင်မော ပြတ်တယ်လို့ တုံးတယ် သူက ယုံကြည်ခြင်း က တင်မော နဲ့ နှိုင်းထားတာ နော် တင်မော က ပြတ်သွားပြီ ဆိုရင် ဘာမှ ဆက်လုပ်လို့ မရတော့ လိုရာခီကိုသွားလို့မရတော့အဲ့မှာမုံတိုင်းလာရင်တော့ရိုက်ခတ်ပြီးတော့ပျက်စီးဆုံးရှုံးစရာပဲရှိတယ်လေယုံကြည်ခြင်းကတင်းမောလိုပဲပြတ်သွားတာတင်းမောဆိုတာသူကသူစက်အင်ဂျင်နဲ့နော်သွားရတယ်ဟလာပဲ့နေပါနဲ့ပေါ့နော်ထိန်းပြီးတော့သွားတာဆိုတော့အထိန်းလိုတယ်လीနော်ဆိုတော့အထိန်းကိုမရှိတော့ loose control ဖြစ်သွားတာအဲ့ဒီမှာလဲတင်မောတိဒုတိယဆောင်ကျတော့ဟုမင်းနေနဲ့ဖြစ်လဲတင်ဆိုတော့ တိမောသေ ပထမဆုံးမှာ ဟုမင်းနေနဲ့ အာလီဇန်ဒရု သူတို့တော့စာရလက်ကိုဖြည့်ဆည်းဖို့ apply တယ်လို့ပြောတယ်နော်စာရလက်ကို apply တယ်ဆိုတော့ဒီကိရတဲ့စကားကိုကြင်ရှောင်ဖို့အတွက်စာရလက်ကို add တယ်ဆိုတော့ယုံကြည်သူတွေပါပဲငရဲမကြပါဘူးခန္ဓာကိုဖြည့်ဆည်းပြီးတော့သူတို့နောက်တားရဘူးနော်တုံ့တင်ဖို့ဆိုတော့ဒီနေ့နောက်တားနဲ့ပြန်လှည့်တဲ့အခါမှာဘယ်အချိန်မျိုးအချိန်မျိုးကိုတော့စောင့်နေတယ်ဘလောက်ပဲ လက်စားမှုခံရပါစေဘလောက်ပဲအတ္တတမအယုံကြည်ခြင်းတရားအနေပြီးတော့เนาะပြတ်သွားတဲ့သူပဲဖြစ်ပါစေဒီနေ့ဒီတုတ်ကပတ်တော်သတင်းစကားကိုကြားရင်ဝေဖန်ပိုင်းခြားတတ်တဲ့အတိတရားလေးရရင်เนาะ spiritual understanding ဆိုတဲ့เนาะဝိညာဉ်ရာလေးကိုပိုင်းခြားနားလည်သွားရင်ပြတ်လှည့်ပါပြတ်လှည့်ရင်ဘုရားသခင်ကအတ္တတော်ကောင်းကြီးမင်္ဂလာတက်တည်နေပြန်ပြီးတော့တို့တွေကိုယုံကြည်ခြင်းတရားမှာပြန်ပြီးတော့ရက်တည်ဖို့ ယုံကြည်ခြင်းတရားမှာဖြည့်စီယုံကြည်ခြင်းတရားကိုဖြည့်စီတယ်ယုံကြည်တရားကိုမှောက်လန့်တယ်ဆိုတာလေ the walk of faith အသက်မရှင်တော့ဘူးသူကနှုတ်ကပတ်တော်ပြောတဲ့အရာကိုနားမလဲနားမလဲတော့လဲယုံကြည်ခြင်းကိုအကောင့်တင်မဖို့နိုင်တော့ဆိုယုံကြည်ခြင်းကိုအကောင့်တင်ဖို့တဲ့သူကျတော့နှုတ်ကပတ်တော်ကြားတယ်နားလေတယ်သဘောပေါက်လာတဲ့အခါမှာသူတို့နော်ဒီယုံကြည်ခြင်းတရားပေါ်မှာအကောင့်တင်ဖို့ပြီးတော့လက်တွေ့ဖို့နော်အသက်ရှင်တယ်ဒီနေ့ဘယ်သူမှယုံကြည်ခြင်းတရား အကောင့်တွေပေါ်လက်တွေ့အသက်ရှင်လောကီအာမခံခြင်းတွေပဲအသက်ရှင်ခြင်းတာစပွန်ဆာတွေပဲအသက်ရှင်ခြင်းတာအာမခံခြင်းပံ့ပိုးဖို့နော်မမမြဲတဲ့ပံ့ပိုးမှုပေါ့နော် regular income ဆိုတာနော်regular income ဆိုတာအဲ့လိုအကြီးကြီးပေါ့နော်ပံ့ပိုးမှုနဲ့အာမခံခြင်းနဲ့ commitment တွေလုပ်ပြီးတော့ရက်တည်တဲ့သူတွေကိုပဲဒီနေ့ဘုရားသခင်ကသုံးတယ်လို့ဘာလို့လို့ပေါ့နော်အဲ့အဲ့လိုမျိုးလက်စားမှုဖြစ်နေတဲ့ယုံကြည်သူတွေ ကိုဒီနေ့ဘုရားသခင်ကပြတ်သွေးဆောင်ပါတယ်ယေရမိတို့ဟေရှာတို့တုန်တင်တယ်လို့ပဲဒီနေ့နော်ဣသရေလလူမျိုးတွေကိုပြန်ပြီးတော့မှနှိုးဆော်တယ်လို့ပဲဒီနေ့ဘုရားကိုချစ်တဲ့သူဘုရားကိုကြောက်တဲ့သူဝေဖန်ပိုင်းခြားနားလည်တဲ့သူတွေအပြင်ဘုရားသခင်ပြန်ပြီးတော့ခရစ်ယာန်တွေကိုဒီနေ့အတိပေးနေတယ်နော်တအားတော်တပည့်တို့လည်းဆရာအတိပေးခြင်းပါတယ်ဆိုတော့ဒုတိယအကြောင်းလေးဘာပြောချင်လဲဆိုတော့ spiritual dimness တင်ဆိုတာမှိန်နေတာမှုန်နေတာနော်ဆိုတော့ဝိုးတူဝါတာဖြစ်နေတာဝါတတာဖြစ်နေတာဝိညာဉ်ရာမှာဝါတတာဖြစ်နေတာဆိုတော့ဝိညာဉ်အမြင်မှုန်ဝါမှုတွေ၌အရိတ်နှစ်တူသောဝိပုကိုကွယ်ခြင်းအရိတ်နှစ်တူသောဝိပုကိုကွယ်ခြင်းဆိုတော့သူတို့အသက်တာထဲမှာလေ တိကျတဲ့ဝိညာဉ်လမ်းညမှုမရတဲ့အခါမှာကိုယ်လဲရင်မျောကန့်တင်ပေါ့နော်ကြုံကြာပန်းအသက်ရှင်နေတဲ့ယုံကြည်သူတွေလိုပဲနော်ကိုအားထုတ်တဲ့အရာလဲဘယ်အကျိုးအတွက်အားထုတ်မှန်းသူမသိဘူးနော်ကိုယက်တရားတဲ့အရာကလဲဘယ်လိုနော်ဘယ်အရာပေါ်မှာ stand လုပ်နေတာလဲဘယ်တမန်တရားပေါ်မှာ stand လုပ်တာလားနော်တခြား အမှန်တရားတစ်ခုလာဆိုသဘောမပေါက်ဘူးပိုင်းခြားနိုင်ဘူးဆိုတော့မုံမုံဝါဝါပဲပေါ့နော်ဆိုတော့ပရိညာတရားဟောင်းပညာတရားဟောင်းလည်းအဲ့လိုမုံဝါဝါပါပဲမုံမုံဝါဝါပါပဲဆိုတော့ရှေးကာလကဝိပုကိုယ်ကွယ်တဲ့အရာလေးတွေဟာနော်ဗိမာန်တော်တို့တဲတော်တို့အခုဆိုလို့ရှင်လေသူတွေစာအုပ်တွေအများအမဲအများအမဲထုတ်တာတွေ့ရတယ်တဲတော်တဲတော်နဲ့ပတ်သက်တဲ့တစား တဲတော်အပြင်ကမ်းရှိတဲ့အတွင်းကမ်းရှိတဲ့အတွင်းကမ်းထဲမှာဆိုရင်ဗိမာန်
တက်တာတော့ရှိတက်တာတော့ဒီမှာဘာရှိတယ်ညာရှိတယ်ပေါ့နော်ဟေဘေးဩဝါဒစာကိုလည်လာတဲ့ခါကျရင်လေဟေဘေးဩဝါဒစာရေးတဲ့နော်သူကတော့ပြောထားတယ်ဒီတဲတော်နဲ့ပတ်သက်တဲ့အရာတွေကိုပြန်ပြီးတော့တဲ့ပြန်လည်လာစရာအကြောင်းရှိဘူးတဲ့နော်ပြန်ပြောစရာလည်းအကြောင်းရှိတော့ဘူးတဲ့အဲ့ဒါတွေကိုနော်ဒီပြန်ပြီးတော့မသွန်သင်နေတော့တဲ့အဲ့ဒါတွေကအရေးပဲဖြစ်တယ်အရေးပဲဖြစ်တယ်ကျေးဇူးတရားခရစ်တော်ရဲ့တရားကိုပဲသိဖို့လိုတယ်ခရစ်တော်ရဲ့တရားကိုပဲနားလည်ဖို့သင်ယူပါလို့ပဲဟေဘေးဩဝါဒစာမှာလीဖတ်ရင်နားလည်လာရတယ်အရင်တော့ကတော့ကိုယ်ကတော့အော်ဒါလေးသိဖို့လိုတယ်ပေါ့နော်ဒါပေမဲ့အခုနောက်ကျတော့ဟလာတဲရုံနဲ့ပတ်သက်တဲ့အရာလေးတွေရှေးကာလဝိပုကုကွက်ခြင်းပရိညင်တရားဟောင်းကိုပြန်စတက်ဒီလို့ဆရာမလို့ဘူးဆိုတော့ဆရာလည်းရှင်းသွားတယ်ဟောရှင်းသွားအရင်တော့သိသိကျင်တာပဲအာတဲရုံကဘာလဲဟိုအရှိမဘာလို့နော်မိခုံပွဲတော်မုတ်တင်နေခုံစီမီခုံဟလာရစ်ပလင်ရပါဘလို့ပြောချင်တာလဲအခုနဲ့ဘလို့ဆက်ဆက်တယ်လဲတိတ်တိတ်အဲ့ဒါကိုဆက်ဆက်ချင်တာဒါပေမဲ့အဲ့ဒီဟာအရေးပဲနော်ပြန်စတဒီလုပ်စရာမလိုဘူးလေပြန်ပြီးတော့လေ့လာစရာမလိုဘူးလေဟေ့ပြင်းမှာပြောတဲ့တကြောင်စရာတော့နားလဲသွားတယ်ဘူပဲပိုင်းခြားတတ်သွားတယ်ခရစ်တော်ရဲ့တရားကိုပဲတို့နားလဲဖို့လိုတယ်ခရစ်တော်ရဲ့လမ်းညွှန်မှုတိကျတဲ့လမ်းညွှန်မှုရဖို့ပဲတို့တွေဆင်ခြင်ရမယ်နော်လေ့လာမှာဖြစ်တယ်ဒါကြောင့်ရွေးချယ်ထားတဲ့ကျမ်းပိုင်ကလေးရဟိရှာခန်းကြီး29ငယ်17ကနေ23ထိရွေးချယ်ထားတဲ့ကျမ်းပိုင်ကလေးဖတ်ကြည့်အောင်ဟိရှာယအခန်းကြီး29ငယ်17မှ23ဗျာဒိတ်တော်ရှိသမျှသည်တစိတ်ခတ်သောစာကဲ့သို့သင်တို့၌ဖြစ်၏ထိုစာကိုစာတတ်သောသူအားပေး၍ထိုစာကိုဖတ်ပါလော့ဟုဆိုလျှင်ထိုသူကဤစာကိုငါမဖတ်နိုင်တစိတ်ခတ်ရရှိ၏ဟုပြန်ပြောတတ်၏ထိုစာကိုမတတ်တော်သူအားပေး၍ဤစာကိုဖတ်ပါလော့ဟုဆိုလျှင်ထိုသူကငါသည်စာမတတ်ဟုပြန်ပြောတတ်၏။ထာဝရဘုရားကလည်းဤလူမျိုးသည်နှုတ်နှင့်ငါထံသို့ချဉ်ကပ်၍နှကန်းနှင့်ငါကိုယူသေးကြ၏။စိတ်လုံးမူကားငါနှင့်ဝေးလာ၏။သူတို့စီရင်သောပညာတို့ကိုအမိပြု၍ငါကိုကြောက်ရွံ့ကြ၏ဆိုဘုရားကနှုတ်ကပတ်တော်ကနဲ့နေတယ်တစိတ်ခတ်ထားတဲ့စာလိုဖြစ်နေတယ်တဲ့เนาะသူတို့အသက်တာမှာဣသရေလလူမျိုးတွေရဲ့အသက်တာမှာလည်းဖြစ်သူဒီနေ့ယုံကြည်သူခရိယန်အသက်တာတွေမှာလည်းအရက်နဲ့နေတယ်နဲ့တဲ့နဲ့ရှိုင်းနေဆိုပြီးတော့เนาะသဘောမပေါက်ကြတဲ့အနေထားเนาะ spiritual discernment spiritual understanding မရတဲ့အနေထားဖြစ်နေတယ်တဲ့เนาะဆိုစာဖတ်တတ်တဲ့သူကိုဖတ်ပါလို့ပြီးတဲ့ခါလဲမဖတ်တိတ်နဲ့နေတယ်ခွာရင်ငါနားမလည်ဘူးတဲ့စာမတက်တဲ့လူတော့ပြတော့လဲစာမမတက်တာငါမဖတ်တတ်ဘူးဆိုပြီးတော့တဲ့เนาะသူတို့ဒီနှုတ်ကပတ်တော်ရေဖွင့်ပြမှုမခံစားရတဲ့အခြေအနေလေးကိုဖော်ပြထားတာเนาะဆိုတော့ဟောပြောတယ်သွန်သင်တယ်နည်းနည်းလို့နားမလည်ဘူးเนาะဆိုတော့အဲ့လိုမျိုးဖြစ်နေတာအဲ့တော့ဘာလို့လဲနားမလည်တဲ့ခါကျတော့လူတို့စီရင်နဲ့ပြညတ်ချက်တရားဖြစ်မယ်ငါ့ကိုဝတ်ပြုတယ်ငါ့ကိုကြောက်ရွံ့တယ်ရိုသေတယ်တဲ့เนาะအဲ့တော့ဖះနဲ့ဝေးကွာနေတဲ့ဝိပုကုကွယ်မှုတွေ shadow worship ဖြစ်နေတယ်အရေးထဲမှာပဲဖះရဲ့နှုတ်ကပတ်တော်ဖွင့်ပြမှုသဘောမပေါက်တဲ့အခါကျတော့လူတတ်မချက်နဲ့ခုန religious ထဲမှာဝိပုကုကွယ်သလိုခုန colloquial မှာရှိတဲ့သူတွေเนาะအစ်စ်အစမ်းလေးတွေထွင်ပြီးတော့เนาะခန္ဓာကိုယ်နှိမ့်ဆက်တဲ့ဝိပုကုကွယ်ကုကွယ်ခြင်းလေးတွေလို့เนาะကိုယ်အလိုလျောက်စိတ်နှိမ်ချခြင်းเนาะကိုယ်အလိုလျောက်ဒီဝိပုကုကွေတဲ့တပတ်ချက်လေးတွေနဲ့เนาะအဲ့လိုမှားယွင်းစွာမှားယွင်းတဲ့ဩဝါဒဖြစ်နေတဲ့အနေထားလေးတွေဟိုမှားယွင်းတဲ့ဩဝါဒ false doctrine ထဲမှာဆိုရှင်လဲလေခဏခဏဆရာပြောလို့မပြောထပ်မပြောတော့တာเนาะဟိုတတိ6မှာဆိုလို့ရှင်လဲလေကျမ်းမာချမ်းသာတရားပေါ့เนาะကျမ်းမာချမ်းသာတရားမှားတယ်လို့ဘယ်သူမှမပြောဘူးเนาะဖြစ်ဖြစ်သာသာမပြောဘူးပေါ့เนาะဆိုတော့ဒီဖျားဝင်းနဲ့မွေးလျောခြင်းကလောကီအကျိုးစီးပွားဖြစ်တယ်လို့သူတို့ပြောကြတာအဲ့လူတွေကိုရှောင်ပါလို့တတိ6မှာပြောထားတာเนาะငွေ5ငွေ345မှာဆိုရင်เนาะဆိုတော့တကယ်တကယ်တော့စစ်မှန်တဲ့ဖျားဝင်းနဲ့မွေးလျောခြင်းကရောင်ရဲခြင်းနဲ့ပဲဝိပုကုကရာဖြစ်တယ်တဲ့เนาะအဲ့တော့ဒီနှုတ်ကပတ်တော်သဘောမပေါက်ဘူးသူတို့false doctrine ဆိုရမှားယွင်းတဲ့ဩဝါဒတွေအဲမှားယွင်းဩဝါဒတွေထဲမှာလောကီအကျိုးစီးပွားအတွက်ဘုရားကိုအားကိုးတာတွေဒါတွေအကုန်ပါတယ်เนาะခုနသေတဲ့သူတွေပြန်ရှင်တယ်ဆိုတော့
miracles ဤပါတယ်เนาะအိမ်မက်မြင်တာတွေ prophet ပြုတာတွေပါတယ်เนาะအဲ့ဒါတွေကြောင့်ဒီနေ့လူတွေက spiritual dullness spiritual dimness ဝိညာဉ်ရမှာမှိုင်းထိုင်းမှိုင်းသွားတယ်တော့ကွာတော့သဘောမပေါက်လို့ဒီနေ့တိုင်းပြည်ပြင်းနေပြီเนาะတိုင်းပြည်ပြင်းနေပြီဒါပေမဲ့ဘုရားသခင်ရှိတော်မူဘုရားသခင်ကလေတိုင်းပြည်ပြတ်တဲ့အထဲမှာပဲကိုရောရှိနေတယ်အနာမှာရှိနေတယ်အခြေမြေကိုရောကိုအာယုံပြုလို့ရတယ်ခေါ်လို့ရတယ်เนาะကိုရောကိုအမိပြုလို့ရတယ်เนาะဒီပြတ်နေတဲ့အခြေအနေမှာလဲဟိုအခြေအနေထဲမှာလဲခေါ်လို့ရတယ်လို့တိုင်းတစ်ပါးရဲ့လက်အောက်ကိုကျသွားတယ်ဆိုတော့เนาะသူများဖန်စီချုံတော်ချင်းခံရတယ်ဆိုလို့ရှင်လေအဲ့ထဲမှာလဲဘုရားကိုချစ်တဲ့သူကြောက်ရတဲ့သူတွေနဲ့နှုတ်ကပတ်တော်ကိုထပ်ပြီးတော့ပေးသေးတာပဲသူတို့တွေမထိုင်းမိုင်းမှုရေးကြည့်တယ်နော် sharp ဝိညာဉ်ရမှာ sharp ဖြစ်ဖို့ရေးကြည့်တယ်နော်လောကရမှာထိုင်းမိုင်းတာပြဿနာဘာမှမရှိဘူးဝိညာဉ်ရမှာမထိုင်းမှုရေးကြည့်တယ်ဆိုတော့ဒီမှာတော့သဘောမပေါက်တဲ့ဣတရလူမျိုးတွေအခြေအနေကဒီနေ့လေနှုတ်ကပတ်တော်ကတစိမ့်ခတ်တာတွေနည်းနည်းတွေနားမလည်ဘူးအဲ့ဒီခါကျတော့နော်ဘုရားပြောတယ်ငါထံကိုတဲ့နှကန်းနဲ့ပဲလာတယ်တဲ့เนาะနှုတ်နဲ့ပဲဝတ်ပြုတယ်စိတ်လုံးဝငါနဲ့ဝေးနေတယ်ကွာတဲ့ဟုတ်တယ်လုံးတော့လုံးနေဟာမပြက်เนาะဟောပြောပွဲတွေလုံးနေတယ်ဝတ်ပြုကိုးကွယ်ခြင်းတွေလုံးနေတယ်ဒါပေမဲ့လူသတ်မှတ်ချက်နဲ့ပဲလုပ်တဲ့အတွက်ကြောင့် shadow worship ဖြစ်နေတယ်เนาะယုံကြည်ခြင်းတရားကိုမတိဆောက်နိုင်ဘူးယုံကြည်ခြင်းတရားလမ်းကလွဲချော်စီတဲ့ဝိပုကိုကွယ်မှုတွေဘုရားဝတ်နဲ့မွေးလျော်တဲ့အရာလေးတွေဖြစ်နေတယ်ဆိုတာကိုသတိပြုဖို့ပထမအချက်လေးပြောချင်သလို example လေးအနေနဲ့ဒီ shadow worship เนาะဖြစ်နေတဲ့အရာလေးကိုဟိုပေါ်လွင်အောင်ပေါ့เนาะကောရင်သူဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်14နဲ့16ပေါ့နှစ်ကောခန်းကြီး3အငယ်14နဲ့16မှာနော်ရေးထားတဲ့ဥပမာလေးနဲ့တို့ရေနော်တွဲပြီးတော့ဆင်ခြင်ကြည့်အောင်နှစ်ကောခန်းကြီး3အငယ်14မှာ16သူတို့စိတ်နှလုံးတွေမိုက်မဲလျက်ရှိ၍ယခုတိုင်အောင်ဓမ္မဟာကျမ်းစာကိုဖတ်ကြတော့အခါအနတ်အတိတ်ပဲဒီဖုံးအုပ်လျက်ရှိ၏အကြောင်းမူကားခရစ်တော်အားဖြင့်သာထိုဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းရ၏ယခုတိုင်အောင်လဲမောရှေ၏ကျမ်းစာကိုဖတ်ကြတော်အခါသူတို့စိတ်နှလုံးသည်ဖုံးအုပ်လျက်ရှိသည်၏သို့တော်လည်းသခင်ဖျားထံတော်သို့ပြောင်းလဲသောအခါထိုဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းလိုက်၏တမန်တော်ရှင်ပေါ်လူလည်းအရင်တော့အမှောင်ဖုံးခဲ့တာပဲနော်စိတ်နှလုံးအပေါင်ဖုံးခဲ့တာဒါပေမဲ့သခင်ခရစ်တော်ရဲ့ယေရှုတရားကိုသူနားလည်တဲ့အခါမှာသူပွင့်သွားတယ်နော်သူအလင်းရသွားတယ်နောက်ဆုံးယေရှုတရားကိုတွင်တင်တဲ့ဆရာဖြစ်ဘုရားသခင်ကသူ့ကိုရွေးကောက်တယ်ဆိုတာကိုသူသတိခံတယ်နော်ယေရှုတော်သာသနာကိုဘုရားသခင်အပ်ပြီးတယ်လို့သူခံစားရတယ်လို့သတိခံတယ်ဒီကောရင်သူမှာရှိတဲ့ယုံကြည်သူတွေကိုတော့တမန်တော်ရှင်ပေါလုကလေဓမ္မဟောင်းကျမ်းစာဖတ်တဲ့အခါခရစ်ရဲ့အနေမပေါ်သေးဘူးတဲ့နော်စိတ်လုံးဖို့အုတ်ချင်းခံရတယ်လို့ပဲဖြစ်နေတယ်တဲ့။ဘာလို့လဲဆိုတော့သူတို့ကနော်ဒီမှားရွေးတဲ့ဩဝါဒတွေကြောင့်တမာဝိညာဉ်လားမိစ္ဆာဝိညာဉ်လွှမ်းမိုးမှုလားဆိုတော့သဘောမပေါက်နိုင်တဲ့အခြေအနေမှာမှားရွေးတဲ့ false doctrine တွေများရှိကောရင့်သူမြို့မှာရှိတဲ့ယုံကြည်သူတွေအကုန်လက်ခံတာလीနော်ဆိုတော့ဆရာတွေလည်းအယံများတယ်လीဆရာတွေလည်းအယံများတယ်အဲ့ဒီခါကျတော့ခုနပြောတဲ့false doctrine တွေပေါ့เนาะကျမ်းမာချမ်းသာတရားတွေလည်းသူတို့ရမ်းမယ်เนาะသူတို့ဟိုအဲ့ဒီအရာတွေကယုံကြည်ခြင်းတရားလမ်းကလွဲစီတာလေတည်တဲ့သူတွေပြန်ရှင်တဲ့ကိစ္စတွေเนาะဟောပြောကြတယ်အဲ့ဒါတွေနောက်လိုက်သွားကြတယ်ယုံကြည်ခြင်းတရားလမ်းလွဲသွားတယ်ကိရိယာတွေစကားတွေနဲ့เนาะယုံကြည်ခြင်းသင်္ဘောပြတ်သွားတဲ့အခြေအနေလေးတွေရှိတယ်เนาะ prophet တွေအိမ်မက်မြင်တဲ့အရာတွေနဲ့ခါရဲဟိုအဲ့ဒီຢာကနော်အိမ်မက်မြင်နေဆိုတာလေလीဟိုဒေသနာခန်းကြီး၅မှာဆိုလို့ရှင်စိတ်အာယုံများတဲ့သူပါတဲ့အိမ်မက်မြင်တတ်တယ်တဲ့ကျမ်းစာမှာပါပြီးသားပဲနော်ဆိုတော့ဒီစိတ်ဒီအာယုံများတဲ့အတွက်ကြောင့်မလို့နော်ဒီလိုအိမ်မက်တွေဆိုတာအမျိုးမျိုးဖြစ်တတ်တယ်လို့ဒီမှားယွင်းသောဩဝါဒတွေရဲ့လှည့်စားမှုတွေရာလေး
ရှိသေးတယ်အဲ့ဒီခါမှာယုံကြည်ခြင်းတရားကိုမတက်လှမ်းနိုင်ဘူးမရှင်းဘူးပေါ့နော်ဆိုတော့စိတ်လုံးအမှောင်ဖုံးကြီးခံရတာဒီမှားရင်လည်းအော်ဝါတာတွေကစိတ်လုံးအမှောင်ဖုံးကြီးခံထားရတာဒါပေမဲ့ခရစ်တော်ရဲ့ယေရှုတရားရှိတယ်ဒီနှုတ်ကပတ်တော်ဖွင့်ပြမှုရှိကြရတယ်နော်ဆိုတော့နားလေနိုင်သောနာခံတတ်သောဝိညာဉ်အခွင့်အာဏာနဲ့သွန်သင်ပေးတဲ့ဆရာရှိတယ်နော်ဆိုတော့ခရစ်ရဲ့ယေရှုတရားရှင်းရှင်းလင်းလင်းဖွင့်ပြတယ်မောရှိရဲ့မျက်နှာကဖုံးထားတဲ့မျက်နှာဖုံးကိုဖယ်လိုက်တယ်လို့ဒီနေ့သခင်ခရစ်တော်ရဲ့ယေရှုတရားဖယ်ပေးတယ်ဖယ်ပေးတဲ့အခါမှာနော်ရှင်းရှင်းလင်းလင်းခရစ်တော်ရဲ့ယေရှုတရားညီလန်းအတိုင်းပဲနော်အားဖြင့်ပဲဒီနေ့ရှင်းလင်းစွာနဲ့ဘုရားဝတ်ပြုနိုင်တဲ့အခြေအနေလေးကိုပြည့်ရပြည့်စင်ပေးထားတယ်ယုံကြည်ခြင်းတရားကိုတလန်းဖို့ယုံကြည်ခြင်းတရားရဲ့တက်တည်နော်ယုံကြည်ခြင်းအားဖြင့်ရတဲ့တက်တည်ကဖြောက်မှချင်းအကျိုးကျေးဇူးတဲ့နော်ဆိုတော့ဖြောက်မှချင်းအကျိုးကျေးဇူးထာဝရညီတဲ့ချင်းနဲ့လုံခြုံခြင်းဆိုတဲ့ဖြောက်မှချင်းတရားရဲ့အကျိုးကျေးဇူးလေးတွေဘုရားသခင်ပြည့်စင်ထားတာဒါပေမဲ့သူတွေမခံစားရအောင်မခံစားရတော့သူတွေကခုနပြောတဲ့ဒီလူတတ်မှချက်တွေအောက်ပြန်ဝင်သွားတာပြန်ဝင်သွားတာဘုရားပံ့ပိုးမှုမရဘူးလေဘုရားကွယ်ကောင်းမှုမရဘူးပြတ်တောင်ဝင်မှုတက်တည်ကိုမရအောင်ပြေးကျင်နေတာအဲ့ဒါယုံကြည်ခြင်းအဖြစ်ပဲတလန်ရတဲ့တက်တည်ဒါပေမဲ့မရယူနိုင်တော့ဒီနေ့ဖခင်နဲ့ယဉ်ကြီးတယ်မေတ္တာအားမရဘူးတရားတွေနားတယ်မနာဘူးလားနားတယ်နှုတ်ကတော့မကြောက်ကြရတယ်နော်ဒါပေမဲ့အပိုင်းချတတ်တဲ့နော်ဆိုတော့အဲ့ဒီအရာကဒီနေ့ဖခင်စစ်နေတယ်ဖခင်ကသူချစ်သလားမချစ်သလားသိဖို့အတွက်ဝေဖန်ပိုင်းချတတ်တဲ့အတိတရားကိုစစ်ပြီးနေတယ်ဒရိတတမှာလည်းဒီနေ့စစ်ဆေးပြီးနေတယ်အဲ့ဒီဝေဖန်ပိုက်ချတတ်တဲ့ဝိညာဉ်အတိတရားအဖြစ်မြင်သူကဘုရားကိုချစ်တဲ့စိတ်နဲ့တုံ့ပြန်တတ်ဖို့နော်ဒီနေ့ဘုရားသခင်ကအလုပ်လုပ်နေတယ်နောက်ဆုံးပိတ်ကလေးပေါ့နော်ဒီသင်ခန်းစာလေးကိုအဆုံးသတ်ဖို့ရန်အတွက် application သင်ခန်းစာယူဖို့ကြံပိုက်ကလေးရတော့လို့ယူတာအော်ဝါရာစာတခန်းပဲရှိပါတယ်ခန်းကြီး1အငယ်27ကနေ23လေးကိုဖတ်ပြီးတို့ဒီနေ့လက်တွေ့เนาะဒီသင်ခန်းစာကိုဆင်ကြည့်ပြီးတော့အဆုံးသတ်ဖို့ဖြစ်ပါတယ်ယူဒာအခန်းကြီး1အငယ်27မှ23ဖျားခင်ကိုချစ်ချင်းမြတ်တာဖျားခင်ကိုချစ်ချင်းမြတ်တာ၌ကိုစောင့်ရှောက်၍ထာဝရအသက်အလိုငါတို့သခင်ယေရှုခရစ်ဤကယူနာတော်ကိုမျှော်လင့်၍နေကြလော့ပန်းချ၍တိတက်သောညာရှိ၍အချို့တို့ကိုတနာကြလောကိုကာယနှင့်ညညူးဆုံးကွက်သောအဝတ်ကိုပင်ဆက်ဆုပ်ရွှရှာ၍ကြောက်ရွံ့ခြင်းနှင့်တကွအချို့တို့ကိုမိထဲမှဆယ်နောက်ကျင်တင်ကြလောဖျားကိုချစ်တဲ့စိတ်နဲ့ကိုစောင့်ရှောက်ဖို့တဲ့နော်ဒါတမန်တော်ယူဒာကတိုက်တွန်းလို့ဆိုထားတာပါနော်ဖျားကိုချစ်တဲ့စိတ်လေးကိုကိုယ့်ရဲ့အသက်တာထဲမှာနော်ဆောင်ရှောက်ဖို့ဖခင်ချစ်တဲ့စိတ်နဲ့ပေါ့ကိုယ့်အသက်တာမှာဆောင်ရှောက်ဖို့တဲ့နော်ဆိုတော့ဝေဖန်ပိုင်းချတတ်တဲ့သဘောနဲ့လေနော်သူတို့ဘာကိုတနာဖို့ချို့ရည်လေမီဒီယာဆင်းလို့ဖို့ကိုယ်ကောင်ရနဲ့ညင်ညူးဆွန့်ကပ်တော့အဖွဲ့ကိုချွတ်ပယ်၍နော်တချို့တို့ကိုတနာကြလို့ကိုယ်ကောင်ရနဲ့ဆိုကိုယ့်ရဲ့အသက်တာလည်းကိုယ်တန်ဖိုးထားတယ်ဖခင်ချစ်တဲ့သူဆိုတာဖခင်ချစ်တဲ့စိတ်နဲ့နော်ကိုဆောင်ရှောက်တယ်ဆိုတာကိုတန်ဖိုးထားဖို့လိုတယ်ကိုယ်ကောင်ရနဲ့ညင်ညူးဆွန့်ကပ်တဲ့နော်စိတ်လိုလိုက်တာတွေတက်မချင်းနဲ့ပတ်သက်တဲ့နော်စိတ်လုံးညစ်ပေမှုတွေနော်ခုနလူတက်မချက်အပြင်စိတ်လုံးအပေါင်ဖုံးချင်းခံရတဲ့အခြေအနေလေးတွေကိုဒီနေ့တတိပြုဖို့လိုတယ်ချွတ်ပယ်လိုက်ဖို့လိုတယ်နော်ဆိုတော့ကိုယ်ကာယနဲ့ညစ်ညူးဆုံးကွက်တဲ့ဝိတ်ကိုဝိတ်ဆိုတာကတော့ကိုယ်ဝိတ်စင်ထားတာကိုယ်ပေါ်လွင်စီတာနော်ကိုယ်ကာဗာလုပ်ထားတာနော်ကိုယ့်ရဲ့behavior ကိုရဲ့အကျင့်စရိုက်အခုပါတာပေါ့နော်အဲ့ဒါလေးကိုဒီနေ့တတိပြုပြီးတော့ထိမ့်သိဆောက်ရှောက်ဘူးလို့ရတယ်အဲ့တော့ပိုင်းခြားတတ်တဲ့ဉာဏ်ရှိဖို့နော် discernment ဝေဖန်ပိုင်းခြားတဲ့ဉာဏ်ရှိဖို့လို့ရတယ်နော်ဆိုဖျောက်ချစ်တဲ့စိတ်နဲ့ကိုထိမ့်သိဆောက်ရှောက်ဖို့လို့တမန်တော်ယကိုတမန်တော်ယူဒာကနော်ဒီနေ့ဆုံးမသွန်သင်တိုက်တွန်းထားတာဖြစ်ပါတယ်ဒါကြောင့်မေးခွန်းလေးတစ်ခုဖြစ်ဒီရောမှာတို့ရင်တည်တဲ့ကစားလေးအဆုံးတောင်းပထမတစ်ခုကတော့ဝိညာဉ်စစ်ဆေးမှုကိုနားမလည်တဲ့
ကိုယ့်ရဲ့အသက်တာမှာနော်နားမလည်နိုင်တဲ့အတားဆီးလေးတွေပါရှိတယ်ဘုရားစစ်စစ်တွေပြီးတဲ့အကြောင်းနားမလည်တာ spiritual understanding မရတာဆိုတော့ false doctrine တွေကြောင်းလားစစ်စစ်ပါနော်ဆိုတော့လူသတ်မှတ်ချက်တွေကြောင်းလားကိုယ်စိတ်အလိုလိုက်တာလားနော်စိတ်လိုလိုက်တဲ့ခါကျတော့ religious တွေပြန်ဝင်သွားတာဘုရားလမ်းညွှန်မှုကိုမရယူဘဲနဲ့နော်အလင်းဖွင့်ပြမှုကတစိတ်ခတ်ထားတာနှုတ်ကပတ်တော်ကတစိတ်ခတ်ထားတဲ့အသက်တာဖြစ်တော့နော်ခုနလူသတ်မှတ်ချက်တွေပဲပြန်ပြီးတော့အချီနီစူးစမ်းအားထုတ်နေတတ်တဲ့တာစီတွေမျိုးဖြစ်နေသလားရစစ်စစ်ပေါ့နော်နောက်ဆုံးတစ်ခုကဒုတိယမိခွန်းလေးကတော့လို့ဘုရားချစ်တဲ့စီနေမိမိကိုကိုမိမိထိမ့်သိမ့်ဆောက်ရှောက်ဖို့ရန်အတွက်ဘလို့ပြင်ဆင်မလဲဆိုတာလေးကတော့နော်ကိုဟာကိုပြန်ပြီးတော့လက်တွေ့လုပ်ဖို့ဖြစ်ပါတယ်အားလုံးပုံပြန်ကောင်းကြည့်ပါစေ